အခုရင်းဆုံးတော့ကမ္ဘာတလောကထူးခြားသတင်းတွေကိုပြောပြပေးကြပါမယ်။အမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေပထမဆုံးအကြိမ်ပုံနှိပ်မှုရှားပါးစာအုပ်တအုပ်ကိုနယူးယောက်ဆော်သဘီလေးလံထားတာကလေးလံတဲ့ရောင်းချဖို့ရှိပါသေး။ဂျပန်နိုင်ငံတိုကျိုမြို့မှာဟီရိုကာဇူတာနာကာဆိုတဲ့နာမည်တူလူပေါင်း188ယောက်စုဝေးပြီးတော့တွေ့ဆုံပြီးတော့ကမ္ဘာစံချိန်ကိုချိုးလိုက်ပါသေး။ထူးခြားဆက်ပြသတင်းများစီမှာကိုကြီးကျင်းနဲ့မက်ခင်ပြူထွေးတို့တင်ဆက်ထားပါရရှင်။အမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေပထမဆုံးအကြိမ်ပုံနှိပ်မှုရှားပါးစာအုပ်တော်ကိုနယူးယောက်စိုးသတိလေးလံဌာနကလေးလံတင်ရောင်းချဖို့ရှိပါတယ်။1989ခုနှစ်မှာပုံနှိပ်ခဲ့တဲ့အမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေပထမဆုံးအကြိမ်ပုံနှိပ်မှုစာအုပ်ဟာကမ္ဘာပေါ်မှာ73အုပ်သာရှိတယ်လို့သိထားရပြီးပြားရိုက်တွေအဖွဲ့အစည်းတွေကစုဆောင်းသိမ်းဆည်းထားတာဖြစ်ပြီးကျန်တဲ့အုပ်ကတော့ပုဂ္ဂလိကပိုင်ဆိုင်မှုအနေနဲ့ရှိနေတာပါ။အဲ့ဒီနှစ်အုပ်ထဲကတစ်အုပ်ကိုပြီးခဲ့တဲ့နှစ်ကလေးလံတင်ရောင်းချခဲ့ပြီးတော့စံချိန်တင်ဈေးနှုန်းဖြစ်တဲ့အမေရိကန်ဒေါ်လာ43သန်းကျော်ရခဲ့ပူပါရယ်အခုဒီစာအုပ်ကတော့ဘယ်သူပိုင်ဆိုင်နေဆိုတဲ့အမှတ်အသားလက်မှတ်တွေမပါရှိပဲလွန်ခဲ့တဲ့အနှစ်230ကျော်ကပထမဦးဆုံးအကြိမ်ပုံနှိပ်ခဲ့တဲ့စာအုပ်900တဲ့ကတအုပ်ဖြစ်ပါရယ်ဒီစာအုပ်မှာတော့ Bill of Rights လို့သတ်မှတ်ခေါ်ဆိုကြတဲ့1992ခုနှစ်ကဖွဲ့စည်းပုံပြင်ဆင်ချက်10ချက်မပါဝင်သေးပဲအမေရိကန်ရဲ့ပထမဆုံးသမ္မတဖြစ်တဲ့ George Washington ရဲ့ဖွဲ့စည်းပုံကိုတင်သွင်းကြောင်စာနဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးညီလာခံတက်ရောက်ခဲ့သူကိုစလဲတွေရဲ့ဒီဖွဲ့စည်းပုံကိုအတည်ပြုကြောင်သက်သေခံနဲ့ဆက်ရွက်စည်းရင်းလဲပါပါတယ်။ဒီစာအုပ်ကိုအမေရိကန်ဒေါ်လာတန်း20ကနေ30အထိတန်ဖိုးရနိုင်တယ်လို့လေလံဌာနကခန့်မှန်းထားပါတယ်ရှင်။ဂျပန်နိုင်ငံတိုကျိုမြို့မှာဟီရိုကာဇူတာနာကာဆိုတဲ့နာမည်တူလူပေါင်း188ယောက်စုဝေးပြီးကမ္ဘာစံချိန်ချိုးလိုက်ပါတယ်။သူတို့ဟာအရင်စံချိန်တွေဖြစ်တဲ့မာတာစတီဝတ်နံပါတ်2လူပေါင်း164ယောက်စုဝေးတွေးဆောင်တဲ့စံချိန်ကိုချိုးလိုက်နိုင်တာပါဟီရိုကာဇူတာနာကာနံပါတ်2သူတွေဟာအသက်အရွယ်အမျိုးမျိုးအလွှာအမျိုးမျိုးကလာရောက်စုစည်းကြတာဖြစ်ပြီးတော့အသက်3နှစ်အရွယ်ကလေးကနေအသက်80အရွယ်အထိပါဝင်ပါတယ်သူတို့တွေကတယောက်ဆိုရင်ဒီပွဲကိုတက်ဖို့အတွက်ဗီယက်နမ်နိုင်ငံဟန်နွိုင်းမြို့ကလေရင်စီးလာခဲ့တာပါဂင်းနစ်ကမ္ဘာမှတ်တမ်းစာအုပ်ရဲ့စည်းကမ်းအရသူတို့အားလုံးဟာနာမည်ရေးထိုးထားတဲ့တူညီဝတ်စုံတီရှပ်တွေကိုဝတ်ဆင်ထားပြီးခန်းမကြီးတစ်ခုထဲမှာအားလုံးအတူတူ5မိနစ်လောက်ထိုင်ပေးရတာပါအခုလိုစံချိန်ချိုးဖို့အတွက်နှစ်ပေါင်းများစွာကြိုးပမ်းလှုပ်ဆောင်ခဲ့ရပြီးတော့အရင်နှစ်ခေါက်ကမအောင်မြင်ခဲ့ဘူးလို့အသက်53နှစ်အရွယ်ဟီရိုကာဇူတာနာကာကပြောပါတယ်ဒီပွဲကိုတက်ရောက်လာသူတာနာကာနာမည်တွေအချင်းချင်းကွဲပြားစေဖို့အတွက်သူတို့အလုပ်အကိုင်းကြိုင်းနှစ်သက်တဲ့အစားအသောက်ဝါဒနာစတာတွေကိုအခြေခံပြီးတော့နာမည်ပြောင်းတွေပေးခဲ့ကြပါတယ်ခင်ဗျာကမ္ဘာဆက်ဆုံးမြုပ်ပြီးရတာရှိတဲ့ချောကလက်တစ်မျိုးကိုပြင်သစ်ချောကလက်ပြဝဲမှာမေးဆက်လိုက်ပါတယ်ပြင်သစ်ချောကလက်ဖန်တီးသူဒေမီယန်ဗီဒယ်ကဖန်တီးခဲ့တာဖြစ်ပြီးပြင်သစ်လူဘီယန်တက်ခေါင်းအစားလိုနာမည်ပေးထားတဲ့ဒီချောကလက်ဟာအနီရောင်ဂေါ်လီလုံးပုံစံရှိပါတယ်ဒီချောကလက်ထဲမှာဂင်းနစ်ကမ္ဘာမှတ်တမ်းစံချိန်အရကမ္ဘာအဆက်ဆုံးမြုပ်သည်ကာရိုလီနာရီပါရဲ့အရသာအငင်းငယ်ထည့်သွင်းထားပြီးဆက်ပေမဲ့လည်းစားလို့ရအောင်လုပ်ထားပါရယ်။ချောကလက်ဟာချိုလဲချိုပြီးဆက်လဲဆက်ပေမဲ့အရန်တော့မဆက်ဘူးလို့ဒီပြပွဲမှာလာရောက်မိဆန်းခဲ့သူဂျပန်ကျောင်းသူတို့ကပြောပါရယ်။အစပိုင်းမှာချိုတဲ့အရသာပျော့ပျော့လေးရှိပြီးနောက်ပိုင်းမှာတော့ပောက်ကွဲသလိုအရသာရှိတဲ့ချောကလက်မျိုးကိုဖန်တီးချင်တာကြောင့်အခုလိုငရုတ်သီးအဆက်အရသာချောကလက်ကိုဖန်တီးခဲ့တာလို့ဗီဒယ်ကပြောပါရယ်။ပြင်သစ်ချောကလက်ပြပွဲအချက်လက်တွေအရပြင်သစ်အိမ်တော်စုတစုဟာတစ်နှစ်မှာချောကလက်73ကီလိုကျော်စားသုံးပြီးနိုင်ငံခြားကိုတော့တစ်နှစ်ကိုတန်ချိန်243တန်ကျော်တင်ပို့ပါရရှင်ဖိလစ်ပိုင်နိုင်ငံသားတယောက်ဟာကျိုးခုံရင်ဂင်းနစ်ကမ္ဘာစံချိန်နှစ်ခုကိုချိုးလိုက်ပါတယ်အသက်35နှစ်အရွယ်ရိုင်ယန်အလွန်ဆိုဟာဒီစံချိန်နှစ်ခုကိုဇူလိုင်လမှာချိုးခဲ့တာပါသူတင်ခဲ့တဲ့စံချိန်တစ်ခုကတော့ကျိုးကိုအကြိမ်ပေါင်း3932ကြိမ်ခုံရင်းလက်ကိုပါအဝင်အထွက်လုပ်ရတဲ့နီးနဲ့စံချိန်သစ်တင်ခဲ့တာပါ2022ခုနှစ်ခရဲကတင်ထားတဲ့စံချိန်ကလည်းအချိန်12နာရီအတွင်းမှာအကြိမ်ပေါင်း4980ခုံခဲ့တာဖြစ်ပြီးတော့တစ်ခါခုံတဲ့အချိန်အတွင်းမှာကျိုးဟာခန္ဓာကိုယ်ပေါ်ကိုနှစ်ခါဖြတ်တန်းရတာပါအခုလိုစံချိန်နှစ်ခုချိုးဖို့အတွက်ကြမ်းကြမ်းခံနိုင်အောင်မနေမနာလေ့ကျင့်ခဲ့ရတယ်လို့အလွန်ဆိုကပြောပါတယ်သူဟာကျိုးခုံတာကိုတခြားအားကစားတွေမလုပ်ခင်မှာသွေးပူလေးကျင်ကန်လုပ်တဲ့အနေနဲ့လုပ်လေရှိပြီးတော့ကိုရိုနာကာယောဂါကာလအတွင်းကန့်သက်ပိတ်ဆို့မှုတွေနဲ့အပြင်းမထွက်ရတဲ့အခါမှာ
အခုလိုတေချာလေးကျင့်ဖြစ်သွားတာပါသူဟာအခုလိုစံချိန်ကိုချိုးပြီးတော့ကျိုးခုံတာကိုအားကစားတစ်ခုအနေနဲ့လူတွေသတိပြုလာမိစေဖို့ရည်ရွယ်ပါတယ်ခင်ဗျာ